ကဲတိကောအခန်းကြီးတက္ကရီသူ73လေးကနေရှိကဲအဲ့ဒါကဖျားစားသွားတဲ့စိတ်တက်ကိုဖျားစားသွားတယ်ဆိုရင်ကိုရဲ့အမိကအဲ့လိုပြောင်းသွားတယ်အဲ့လိုအမိပြောင်းပြီဆိုဘယ်သူစားလဲဆရာအောင်ပါဖျားစားတယ်ဒီနေ့ချူစီဝေးလောက်တာလေဟို2018လေနာကမှလောက်တာလေကျွန်တော်ကအဲ့ဒီကြားထဲမှာ10ရက်အစာရှုံစတောင်းနေကျွန်တော်အမျိုးသမီးစီအရေးကြောင့်ဆိုစာရေးပါဖိုင်နဲ့လေမကောင်းတဲ့တရင်ကတော့မရေးနဲ့ရေးစရာမင်းခုလောက်ပဲရေးတယောက်ကကလန်ကဆန်လို့တာကရေးတာကျွန်တော်ဟတ်တီသွားလာခါရထောင်းကနေစိတ်တူလာကျွန်တော်စိတ်မကောင်းဖြစ်တယ်နညာတီနာရာလေအဲ့ဒါနဲ့ကျွန်တော်စာတန်စာနေဆိုတည်တယ်ဒါပေမဲ့ဘုကလေအော်ရလီဒီညာလာလီခါတီတဲ့ဘက်မှာစားတယ်လေလူတင်နဲ့အတူသွားခဲ့တဲ့ကြောင့်ဝိညာဉ်ကပါဆိုတာမျက်စိနဲ့မမြင်ပဲပြောရတယ်ပေါ့နော်လူရှိမရှိပတူတီမတီဝိညာဉ်ကပါဖျောက်ပြောနေတဲ့စာတန်ကြောင့်ပြောနေတာဖြစ်တယ်ကျွန်တော်အိမ်မက်ကလည်းမက်တယ်ကျွန်တော်ခါတီမှုကအမိဆုံးတီကရီအောင်နာနီပဲမဲ့ကျွန်တော်ဘယ်လိုပြောလို့ဆိုကျွန်တော်အဲ့ဒီလူရဲ့အဖြစ်ကိုလွတ်တယ်နော်ရှင်းမှာတယ်လွတ်အဲ့လိုပြောတာညနဲ့ရက်လောက်ပြောတယ်ကျွန်တော်အတွေ့ခေါ်တဲ့ကထက်ကျွန်တော်စိတ်ထဲကနဲ့ထက်အဲ့လိုပြောရတယ်ဘာတဲနေလဲနော်ရက်စနေနာရီနေလေအဲ့ဒီစနေနာရီကနေကျွန်တော်နှလုံးသားထဲမှာယူပြီးတယ်လို့ထွက်သွားတာအဲ့ဒါကိုထွက်သွားတဲ့ຢာကိုလို့ပြီးမှစဉ်းစားကြည့်ရင်အရတာမရှိဘူးအရင်တော့ခါတာကွာအရတာတမျိုးလေအရောခါတာမကောင်းတဲ့ခါတဲ့ကိုအဲ့ဟိုသူကအရတာတမျိုးတဲ့နော်အဲ့ဒါကိုပြန်စဉ်းစားကြည့်လဲဘာမှမအပေါ်စားဖြစ်သွားသေးလားကျွန်တော်တီးပြီးငါ့ကိုဖျားစားသွားတယ်ညလေးကြရအောင်ရလီကိုတီးလိုက်ဒီအားလေးတွေကအခုနော်အမလေးပြောပြလိုက်တော့ပေါ်လာနပါကိုခွမလို့နေတဲ့လူတွေရှိကောင်းရှိမယ်ကိုစာတန်အစမ်းမခံနဲ့စာတန်စားတဲ့လူကဖျားကြောင့်လည်းမတွားချင်ဘူးလူမျက်နှာလည်းမကြည့်ချင်ဘူးဒါကြောင့်ဖျားကြောင့်မတက်တော့ဘူးတဖြည်းနဲ့စာတန်ကစားသွားတော့အိမ်မှာလည်းရှိတဲ့မြတ်နှုတ်သွားလိမ့်မယ်ဒါဆိုတဲ့ဝမ်းမြောက်ခြင်းနဲ့တရှိတဲ့မြတ်စားသွားတော့ဖျားစားတယ်ဆိုရင်ဟိုလူနီယောကုန်တလားမတွေ့တာကြပြီဖုန်းဆက်လည်းမကင်ဘူးဖျားကြောင့်သွားမှမတွေ့မယ်အဲ့ဒါကနွိထွတ်စိတ်ရှိဘသူစားတာမတားအော်လေဖျားစားရင်ဖျားကျုံပြည့်လာတယ်စာတန်ဆန်ဖျားကျုံကရော့သွားကိုအိမ်ထဲမှာလည်းရော့လာတယ်ကိုရဲ့ဝမ်းမြောက်ခြင်းလည်းရော့လာမယ်တာသမီညီညွတ်မှုလည်းရော့လာကိုရဲ့ပန်ကတ်ထဲကလည်းရော့လာခင်ဗျာဘသူကျွေးလည်းပြောတခုတည်းရောတာကအရေးကြီးဆုံးဖြစ်တယ်ဒီခရီးယန်ဒီနေ့အသက်ရှင်ရတဲ့စာတန်စားရခရီးယန်ရှိတယ်ဖျားစားရခရီးယန်ရှိတယ်စာတန်စားရင်ကတင်ချီမရှုံဘူးအမွေမရဘူးဖျားစားရင်အမွေရတယ်ခရစ်တော်တရူးတမိဖြစ်တယ်တွေ့တဲ့မြတ်လူကိုအကောင်းမြင်တတ်တယ်ဖျားအမြင်နဲ့မြင်လာတာအဲ့ဒါတိကိုစတုံလေးကလည်းရှိကိုပြောနေတာဖျားကခဏတို့အခုစကားပြောနေတာဖြစ်ဟာလေလုယာဟာလေလုယာကဲစာတန်စာပုံကိုနောက်ထပ်ပြန်ပြောမယ်ဖက်ခန်းကြီးလေးအငယ်30ကဲအဲ့ဒါကအခုဖတ်သွားတာကအပေါင်းလားနှုတ်လားစိတ်ဆူချင်းစိတ်တူချင်းအော်ဟင်းငေါချင်းတူတီပြောင်းပြောဆူချင်းအဲ့ဒါကစာတန်စာတော့တူတက်တာပြောအဝဲနေနာမှုကိုလေအော်ဝဒါကွာတောင်မှုကဲတင်ချီရတဲ့ခရိယာနီစာတန်စာတဲ့ခရိယာနီဘယ်လိုဖြစ်လဲဆိုကြည့်အောင်နော်ကလာတိခန်းကြီးငါအငယ်19ကနေကလာတိချက်တို့ရဲစမချီခွင်းနဲ့စတိတေချာဖတ်ကဲအဲ့မှာတော့ဆုံးမအမွေမရလို့ရေးထားတယ်ဟုတ်လားကဲအခုဖတ်သွားတဲ့ထဲမှာအကောင်းပါလားအကောင်းတခုမှမပါတာကျော်လုံးခလုပဲတိုက်သွားတာလေအဲ့ဒါကကဲတင်ချင်းရတဲ့ခရီးရအဲ့ဒီလူတွေအမွေမရဘူးပါမရလဲဒီမှာမင်းလဲကဲတင်ချင်းမရဘူးလို့ပြောသလားအမွေမရတာဒါဆိုကဲတင်ချင်းရတဲ့ခရိယန်ဒီစာတန်စားတဲ့ခရိယန်ရှိလားရှိတယ်အဲ့ဒီစာတန်စားတော့ရင်လောကမှာလည်းမကောင်းစားဘူးတွေ့တဲ့မြတ်ကသူ့တော့ကအကောင့်တစ်ခုမှမမြင်ဘူးဝမ်းမြောက်ခြင်းညတဲ့ချင်းရှိတဲ့မြတ်လည်းဆုံးရှုံးတယ်အဲ့ဒါကအမွေမရဘူးတဲ့သာဝရကာလမှာအမွေမရအမွေရတဲ့ခရိယာနဲ့အမွေမရတဲ့ခရိယာမူးနေပြီကွာတဲ့သာဝရကာလမှာအမွေရတဲ့ခရိယာကဖယားနဲ့အတူကပါအဆက်
သက်ဆိုးစားရတယ်ဟာလေလုယာကဲစိတ်သွားသိမ်းကိုခန္ဓာရောက်တယ်အဲ့ဒါကအမွေရတဲ့ခရိယံကမူးပြန်ပြီးရှုသွားအမွေမရတဲ့ခရိယံကြောင့်ပြောမယ်တေငရေတော့မကြောက်ဘူးအဲ့ဒါခန္ဓာကိုယ်ကတော့ဝိညာဏကိုယ်ခန္ဓာဖြစ်တယ်ထာဝရချီရှင်နဲ့ပဲသွားလာတယ်ဟုတ်မိရှုမှုပြန်မရဘူးအမွေမရတဲ့ခရိယံအကဲတင်ချီရတဲ့လူနေတဲ့ကပါတီလူကပါမျိုးစား3လုံးရှိတယ်အသက်စာဆုံး3မျိုးရှိတယ်အဲ့ဒါကခမရတို့တဘောလောက်ပြောပြနေတာခမရတို့ဖျားအရာကိုတိပြီဆိုရင်လူမှာလောဘရှိတယ် အဆူလာစာကွီ ခန္ဓာကိုယ်လောဘရှိလားဝိညာဉ်လောဘလည်းရှိတယ်ဒီလိုခတ်တီထုံစီထူးတယ်လို့ထူထားပြီးသွားနေတိပြီဆိုရင်ဒီအခွင့်အရေးကိုလက်လွတ်ဆုံးရှုံးခံမှာမဟုတ်ဘူးကျွန်တော်ကတော့တီတင်းတလို့တီခွေရသွားတယ်ဒီရရလည်းသူများကိုလည်းတိစီချေလို့လိုက်ပြောနေတာအဲ့ဒါကတကယ်ဖြစ်မဲ့အရာဖြစ်တယ် အဝဲနေမိတယ်ကမာကတော့ကောလား ဒါကြုံချတော့မဆွေအမွေရချင်တာထဲလား အဲ့တော့ဒီမှာတနေ့က အမွေရဖို့ကတော့ဖျားစားခင်ပါ အော်လား ကိုယ့်ရဲ့ကိုယ်ခန္ဓာကိုဖျားစားသွားရင်လောဆယ်မကြမ်းမာတဲ့လူကြမ်းမာလာဝမ်းနေတဲ့လူဝမ်းမြောက်လာမယ်ကြီးရဲ့လူချမ်းသာလာရှိတော့ချိကနဲ့လွတ်မြောက်လာအကုန်လုံးပြုံးပြန်အပေါ်အတက်ကြီးပဲပြန်လာအဲ့ဒါကောင်းကင်ပေါ်မရောက်တည်ဘူးလောကမှာတော့ရှယ်ဖြစ်လာကောင်းကင်ပေါ်ဆိုရင်အထူးရှယ်ဖြစ်သွားပြန်ဟာလေလုယာ ဟာလေလုယာ ဒါကြောင့်ချစ်တော်မဆွေကျွန်တော်တို့ကပါတာရေးချုံပြောနေတာမဟုတ်ဘူးသာဝရကာလမှာဖြစ်မဲ့အမွေနဲ့ပတ်သက်ပြောနေတယ်အရေးကြီးတဲ့စကားကိုခုပြောနေတာ အခုနေ ဟာလေလုယာ ဟာလေလုယာ တကယ်ဖျားတကယ်ပေါ်ပြလို့ကျွန်တော်နားလေခွင့်ရတယ်ကဲဖျားဆိုင်စာတာဆိုင်နှုတ်တဲ့ဖက်မှာစားသွားတယ်မလားနောက်ဖျားဆိုင်ဘယ်လိုပွားတယ်လို့ဆက်ပြောမယ်ကပောက်ကျန်20နှစ်တေမိုရှိအစဒိုခီစီခီ တိကနဲ့ဆက်ရှိ အချဘုတေဒီလေတချီခေါ တိနိတခုပဲဖတ်ပေးမယ် ဘကဖာတေလခီ ကဲဖျားခင်ကအပရန်ခေါ်တယ်တူဦးတီတော်တာမောရီတုံကူမှာတွားပြီးမှမီရှူယာရီဒီငါအပူစော်လို့ကဲဘသူကပြောလဲပူစော်ပါဆိုတာပါလေနောက်ကျွေးတော့တယ်မိမကိုတိုင်မြင်မယ်ဆိုရင်မိမလက်ခံလားမိုးကျူပြည့်မယ် တော့မင်းနဲ့လော့လာတာ လက်မခံဘူးအဲ့ဒါအာဗြဟံတည်တယ်ဖျားအတန်မှသူအတီးပြုတ်လိုက်တယ်ဖျားကိုကျွေးဖို့ဆုံးဖြတ်လိုက်သူမောရီတုံတော့တယ်လက်ချီနောင်တယ် ချီခေါ တက်ခါနီမှာဒီလိုရွေတဲ့ချိန်မှာစကားနှခွင့်လာတယ်အဗြဟံသူငယ်မထီရဒီစိတ်ကိုငါတီးပြီးကပောက်ချန်20နီး15ကနေ18ဖတ်တယ်အဲ့ဒီမှာပါပြောလဲဆိုတော့မင်းငါစကားကိုမငင်းတော့ကြောင့်ခုချိန်မှာစာယူတင်ကိုအစင်အမြဲကောင်းကြည့်ပေးအစင်အမြဲကောင်းကြည့်ပေးမယ်ဆိုတာအပေါင်းလားအနှုတ်လားကဲဒီဖျားပြောတဲ့စကားကညင်းပိုင်ခွင့်ရှိတယ်နာခံပိုင်ခွင့်ရှိတယ်ဒီညညတင်တဲ့တင်ကန်းစာကိုခမညင်းပိုင်ခွင့်ရှိတယ်နာခံပိုင်ခွင့်ရှိတယ်အပရဟိုပြောတယ်အခုဖျားကခမကိုစကားပြောနေတယ်တီးအမျိုးနွယ်ကကောင်းကင်ကျေခေတော့များမယ်တီးမျိုးနွယ်တမို့တရားတဲလုံးခေတော့များခဲ့မယ်အပေါင်းလားလို့လားနခိအပေါင်းကဲတီးအမျိုးနွယ်အာဖြစ်လူမျိုးအပေါင်းတို့ကိုကောင်းချီးမယ်လားခံမယ်ပေါင်းလားလို့လားတတ်ခွေလဲတပါဖို့လဲ ယံတူရီတကားကိုယံတူရီကိုအုပ်ချုပ်ရမယ်ယံတူနိုင်မယ်အပေါင်းလားလို့လားကောင်းချီးမရပဲမနီရဆိုပြီးဖယားကတူတူတိုင်တီးပြီးမှကျင်းဆိုပြီးကတိပေးတယ်အပေါင်းလားလို့လားလက်ခုတရားဒီတော့ဆက်ဒါဆိုရင်အေးဆက်တူစားသွားတယ်အချရောပဲကျွန်တော်စဉ်းစားကြည့်အဲ့ဒီကြောင့်လေအာဗြဟံကနှမျိုးလို့မပူဇော်ဘူးဆိုပါတော့အေးဆက်ဖျားစားသွားပြီနီပူကျဲကျဲထဲမှာရီစင်းကိုလေအပူရှာပူကြောက်ရမလို့တော့အဲ့တော့ကားများတဲ့ထဲမှာကားလမ်းပကီလိုပြေးလွှားနေလေကြောက်ရမလို့တော့ဖျားတောင်ယူရင်မိဘစိတ်ချမ်းသာဖျားတောင်မယူဘူးဆိုရင်စာတန်နဲ့ကိုနဲ့တောင်ရွာလိမ့်မယ်မလွယ်တော့အခုနေကြရမင်းဒီစာတန်နဲ့ငါတို့ရှာပြရတော့ဦးကျန်းနဲ့စက်ခုမဖမ်းတော့နော်အေးစရတာအေတိုနဲ့ယာကိုနေရောက်ရှိအေတိုကအကြည်ယာကိုကအငယ်သူ့အဖေကအေတိုကိုချစ်တယ်သူ့အမေကယာကိုကိုချစ်တယ်အဖေကခါရဲအေတိုကိုခေါ်ပြီးစကားပြောတယ်အတားငါမျက်စိမုံသွားပြီလဲဆိုရမသိဘူးတာကြောင့်အဖေကြိုက်တဲ့ဟင်းလျာကိုတိုးထဲမှာအမဲကိုတော့ပြီးမှချက်ပြဖေးကိုကျွေးပါတဲ့အဖေစိတ်ချမ်းတောင်စားပြီးမှအဖေဝိညာဉ်ကတားကိုကောင်းချီးပေးတော့မယ်တာနဲ့
多個咩嚟多呢？啲一當個都未加加多呢，呀個個一諾撇個就靠多呢。皮表咧是加個未加多比，咩個卡咧ho công chi pi rồi mẹ, ngã ta công chi mà ya luôn mà pi bu, xây nó công su piu đấy xây nó công toa chẳng thế cả là xoay, thầy ya sai quá piu ra cái sao này, ai ra個卡咧chế xong ami chơi mẹ, thì chế để hình của ami chết pi mẹ. Ở đó, phía cụ toa truy phía mà ta công chi vào đấy, ya cụ cả bà biểu này, cụ ya tăng này, ta ya tăng một đủ đấy, phía cả Messi mà mi bề mẹ, na công mà mi để tri đấy, tăng bộ mà tin cả bộ sinh tu lên là sang tay bộ đó mẹ, cụ cả muối bà đấy, ta cả muối mà bà bu, ta công chi mà ya bên này chính khang ya chính xem bên này luôn mà đấy, chính ami khang mẹ, ta mà khang say abu, ami ska na thong. Jangan sahaja mak aku ye inci hu amui pada hu. Kalau cepiu pima jadi. Dah boleh cerita lah, dah paham nya. Apa le tai hingku sa pima, ape wini ka tai ku kong cipi balor. Tane tu pi ka cacing thala. Ngata mimian lah cila. Ape paya ka ta si pa kola pe le. Pia công chi ya chinu pia le sue te pi ling ti le sia pai su le ni ku te yok ka chinu tat ti khang ne ma pia lu quang ma le chin ya nya yok la le lo asu ya ma kong chong ku ba ling pi ma american win la ni atin to ka chok yok ka long ma ling bu lo ka wen pyo le ma ling bu ta ne chok yok chang shi khe le long to pi ma chok yok ka quang ma chang shi khe da american shi ni ne yok kuအဲ့ဒီ6ရက်ခေါ်ဖို့ကိုနိုင်ငံကိုဝင်ခဲ့လိုက်တယ်ဒါနဲ့အဲ့ဒီရှိနေရောက်ကပါပြောလဲမီးတို့လင်ခင်းဖို့ငါတို့လူလိုက်တယ်မီးတို့မလင်ဘူးဆိုငါတို့နေရောက်ကထုံကြပါတယ်လင်ပုံလင်နီးလဲငါတို့အကုန်စားထဲမှာရေးလာပြီးပြီမီးတို့ပါမှပြောနေလက်မပထိုးပြီးလာတယ်လို့အလုံးလင်တဲ့လူကြီးအခုတော့ခက်လာလားဆီယမနုခန်းဆိုလဲဆီယမတယောက်ရှိတယ်ဒီပရိုဖက်မျိုးသမီးဖြစ်တဲ့ဖះတုံးတယ်ချင်းနီကမဟုတ်ပဲနဲ့လင်လာတာအများကြီးပဲတဲ့ချင်းဒီအပြစ်ကို9ရက်အပြစ်ဝင်ချတော့မှတယ်ကိုလည်းတကယ်မဖြစ်ပဲနဲ့ရှော့လေတာလေအဲ့ဒီအပြစ်ကို9ရက်အပြစ်ဝင်ချတော့မှပြပါဒါကြောင့်ဆရာမပါလို့ဆိုငါတို့ချင်းတွေကယာကုမျိုးပဲအေးအဲ့ဒါကတင်ယာကုကကောင်းကြီးကိုရောက်လေဆိုတာခုဖေပြောတယ်ပါတယ်ဟောအတန်ကယာကုရဲ့အတန်စမ်းကြည့်တော့အမွေးကအေးတော့ရဲ့အမွေးတဲ့တွင်းတော့စားမယ်အကုန်စားပြီးမှငါတတ်ဒီမှာလာခဲ့တယ်ဒီကိုနမ်းပါတယ်ဒီကိုနမ်းနေချင်းကယာကုကဘယ်လိုစားပြောလို့ဆိုငါတားရအမွေးတဲ့အနံ့ကားတဲ့မိကြီးစီဦးနဲ့တူတယ်တဲ့ကောင်းကြီးကိုအထုံပြေတော့လားဒီယာကုကခါရဖေရောနိုးမစောခတ်တီဒီပြန်မြန်ထွက်သွားတယ်သူထွက်သွားတာနဲ့အေးတော့ချက်ချင်းဝင်လာတာအပါတဲ့တားဟင်းကိုစားပြီးကောင်းကြီးပေးပါတယ်ဒါနဲ့အေးစကထားလာမင်းဘတူလေအေးတော့ပါတယ်所以说，没不多嘞，他没嘞。那没不得个，地瓜个都好。大几一多吧嘞，没公鸡压过啊公鸡吧。一边看鸡生意，你是恐怕别不。一多个咩一家比当来嘞，皮是股么变来变，啊皮太干呢，皮亚个啥啦，啊皮太干呢，皮亚个公鸡变来的。大家听你把说，皮亚公鸡个，他们行嘞，他们地鸡么所以。沙比公鸡比比，所以公鸡也是呐。那个皮亚是肉多伊，皮亚个破皮啦。那是肉多伊，那个烂肉啦。就那地皮做小块的苦鸡皮嘛，就那顶刚才苦压他了些。有的肉骨沙当个白嘛东表示德隆山也东啦。对维尼个煮个吧，可多嘞。那个大家卤的维尼个，那里煮个吧是肉啦。沙当啊鸡松个。အဲ့ဒီလူဒီကိုစကားပြောမီလူငါအတွက်အမှုထမ်းပေးရမယ့်အရာကတရောင်းစားလုပ်ပေးရမယ်သူတို့ကိုဒီလူလုတ်ပိုင်ခွင့်ပေးပြီးမှဒီကပ္ပကိုဆေးလို့လိုက်နီးလေလူစီကားတဲ့မြို့ပရိပမှာတရောင်းစားသွားလုပ်ပေးရတယ်တူတီလူတောင်းစားချင်မှာခရိယံလာပြီးဆိုရင်ဖယားကအဲ့ဒီတရောင်းစားကိုမတွေ့ကာကွယ်ပေးတယ်မယုံကြည်သူလာတွေ့ခဲ့တယ်တကြပေးသွားလိုက်ပြားစီထဲသွားလိုက်ဒီမှာတကြတကုံသွားဆိုညဆိုရင်အဲ့ဒီငွေကိုယူပြီးမှကြိုးကပါရောက်သွားတယ်ကိုအလူခံထားတဲ့ငွေကိုစာတန်အကြီးဆုံးလက်ထက်ထည့်ပေးလိုက်စာတန်လက်ထက်ရောက်သွားတာနဲ့စာတန်ကနတ်ဆိုးများစွာမယီမတွက်နေအောင်
ငွေအလူခံထားတဲ့ငွေပိုင်ရှင်စီမှာလွတ်လိုက်တယ်အဲ့ဒီငွေအလူခံတယ်မလားငွေပိုင်ရှင်စီတွားပြီးမှသူတို့မိသားစုသူတို့စီဝါရေးကိုဖျက်ဆီးခဲ့တယ်စာတန်